နိုင်ငံကသူ့ကိုဝှက်ပြုတ်ကိုကွယ်ပွင့်ရန်အတွက်သူလုံမှာမဟုတ်ဘူးသို့တော်အမေရိကန်နိုင်ငံကအန်တီခရစ်ပေါ်မှာသူသစ္စာရှိတဲ့အကြောင်းကြော်ညာပွင့်ရန်အတွက်တပါပေါ်မှာရှိတဲ့လူသားအလုံးပထမသားရဲကိုကိုယ်ကိုယ်စီချင်းကတိုက်တွန်းလိုက်မယ်။ တတရာအချက်ကြရေးကြံခင်းဆက်တော်ငင်ဆက်လီမှာပထမသားရဲ့ရှင်းနာရပိုင်သောနမိတ်လက္ခဏာတို့အဖြစ်မြေကြီးသားတို့ကိုလက်ပြားဤဒါနိခုတ်တော်ဒန်ချက်ကိုခံရရွေးအသက်ရှင်သေးသောသားရဲ့ရုပ်တုကိုလှုပ်စေခြင်းကမြေကြီးသားတို့ကိုမာထား၏။ ကျန်းစာရကပါပေါ်မှာရှိတော်သူတွေအကုန်လုံးသားရဲ့ရုပ်တုကိုပြုလုပ်ဖို့ရန်အတွက်မာထားတယ်လို့ဖော်ပြထားတယ်။ ပထမသားရဲကပုတ်ရဟမင်းကြီးကိုကိုစားပြုပါတယ်။တနည်းအားဖြင့်အမေရိကန်ပြည်ထောင်စုနိုင်ငံကဤပုတ်ရဟမင်းကြီးရဲ့ပုံရိပ်ကိုပြုဖို့ရန်အတွက်အမေရိကန်ပြည်ထောင်စုကဒီပေပစီပရင်ဂျီအသင်းတော်ရဲ့မိတ္တူကိုတေချာတာရောဘာသာရေးနဲ့နိုင်ငံရေးပေါင်းဆက်ပြီးတော့မှဤနိုင်ငံကိုတည်ထောင်ခဲ့သောမူဝါဒတွေကိုတနည်းဆုံးလုပ်မှာပဲဖြစ်ပါတယ်။